Audio post for everyone YouTube channel မှာယနေ့ဖပြမြန်မာအောက်ကတော့စာကြီးဆ uh ီယ uh ာမင် ok းတိန်ခိုင်စာပလဲနှင so ်းမောင်ဝတ္ထုတိုပောင်းကျောက်ဆိုတဲ့စာအုပ်မှစာပလဲနှင်းမောင် ਨੇ စော်ကြီးဖော်ဝင်တာ တဲ့တဲ့တဲ့ကျွန်ုပ်နဲ့လူစိုးရိနှဲ့မောင်တို့ဒီရှောင်းမြုံတောင်ရဲ့စည်ေးတန်းကာကာလဖိဆိုင်တွင်လဖိတောင်ရင်ရောက်တဲ့ရာရာများကိုပြောဆိုနေကြ၏ကိုနှဲ့မောင်ဤဘုဒ္ဓတာပြေဆောင်ခြင်းစကားပြောဆိုကောင်းချင်းသာတော့ကောင်းချင်းဖြာဖြာတို့ကြောင့်ကျွန်ုပ်ဒီရာဇဝတ်ဝင်ကလေးထန်တို့နေ့စဉ်တင်ပို့ရန်ရှိတော် Daily Criminal Record ကရာဇဝတ်မှုကင်းပြတ်အစီရင်ခံရတရန်ကိုဝန်တရိယာနိုင်ခြင်းရှိတော်ပဲ ထိုခဏနိုင်ပင်ကျွန်ုပ်ဤကဲ့မှကက်စီရီမောင်ဘူးရောက်လာကကျွန်ုပ်အားအောက်ပါတိုင်းစီရင်ခံနေတော့၏ဆရာမြတ်လင်ဖျားပေါ်မှာလူတိမ်မှုတစ်ခုဖြစ်ပွားတယ်လို့မကွေးကနေစာနေကြီးကတယ်လီဖုန်းဆက်တယ်အေးစစ်ဆေးပြီး report ရေးပို့လိုက်လို့စာနေကြီးကိုပြောလိုက်တယ်မောင်ဘူးဆရာဘာကိုမုတ်တာလဲစာနေကြီးကဆရာဖြစ်ဖြစ်ကိုနေမောင်ဖြစ်ဖြစ်ရှင်းရှင်းလိုက်ခဲ့ပါတဲ့ငါတို့က ပဲလို့လို့လို့လဲလူတင်းမှုဖြစ်တာဆန်းလားกว่าဆန်းတဲ့ဆရာရိုးရိုးတေးတာမဟုတ်ဘူးဇော်ကြီးဖုံဝင်တာတဲ့ဟာအင်းစူတန်းမောင်ဒီလိုဆရာတေးတဲ့လူကကိုဘမောင်တဲ့အသက်ကတော့90လောက်ရှိပြီနေတာကမနကွီ CC ရထဲမှတယောက်ထဲနေတာပစ္စည်းဥစ္စာကလည်းရှောင်းချောင်းလေးလဲပါပဲတားထောင်တမိခံတော့မရှိကြဘူးတဲ့ပြီးတော့ဖုံမြထုနေတဲ့အိတ်ကရစ်တမတူတော်ကောင်းကြီးတဲ့ဆရာရဲ့ အဲ့ဒါဒီနေ့မနေ့တောင်းနိုင်လောက်မှာဖျားကုန်းတော်ဘောကမိတောင်မြင်တော့အနီနာခြင်းကလူတွေရဲ့တမောစိတ်ကမြင်လေဓမ္မတွေရေကမိတပ်ဖို့တက်တော့မမီတော့ဘူးမိပုံးထဲရောက်နေပြီဖြစ်နေတဲ့အဲ့ဒါစာတင်ကြီးရောက်သွားပြီးဆစ်ဆေးတော့မိမကြွံမဲ့ကြမ်းတဲ့အင်္ကျီတစ်ချမ်းရေအဲ့ဒီအင်္ကျီတဲကကာရာစာရဲ့လက်တွေ့ရေတွေ့တယ်အလောင်းကတော့မိကြွံပြီရုပ်ပျင်နေပြီဒါပေမဲ့လူတေအလောင်းကလူတွေအလောင်းက เตลวาอุบหมอมเมโล่มะเมจาเดไอ้แท้การาซายึกโกรูยเมย่าซาเตญจีโกโทรโฟนกาเน่แผ่ปะค้านทาเดไอ้รอจนกูลาแก่ดาบาเปเสียกัสซีออมปุติตูกูอยู่ลาดิสูดอการาซายย่าจนุกโกหลั่นเปอมันอะพิมอกปุติโทการาโกฮู้เน่ติส่ายกองติส่ายมะลาโหยูซะกากูลาหะมอไม่ดูเวฟอวินดอซอจีการาผิ่ยั่วแผ่ดเรซายันผิ่ไปเล่ม အဲ့ဒါလူတွေမှုပေါ့ငါတို့ကဘာဖြစ်လို့မကွေးကိုလိုက်တော့ရမှာတော့ဒီလိုတဲ့ဆရာရဲ့စာတင်ကြီးကအလောင်းကိုဆေးရုံမှာပို့တာလူတွေကအလောင်းကိုယူခွင့်မပေးကြဘူးဘာဖြစ်လို့လဲဇိုကြီးဖွင့်တာဆိုပြီးဖိတ်ယူကြမလို့လုပ်နေကြတယ်အဲ့လိုမကိုးမကွေးသားတွေကဇိုကြီးဖွင့်တာစားပြီးပြန်ဝီပြတ်တာလှုပ်ရှင်ကြတယ်လေကိုကျွန်တို့ဒီမြို့မြေပုံဆောင်းရင်းရမျိုးကိုအဆုံးပြန်မပေးနိုင်တဲ့အလျောက် ကသိထာမရတော့ဂါရစာရိတ်ကိုဖက်ကြည့်နေမိ၎င်းဂါရမှာအောက်ပါအတိုင်းဖြစ်လေဤမေတ္တုမောဟာတိကိအထာရတ္တမေတ္တီပိစန္ဒာအာတိတရေတဘောစာယထဗူတာခဏိတတဝစိတ်တာယမင်္ဂလာတုရအဟရဏအာဏိကတာရိဝဲအောင်ဒူဝေခေ ကျွန်ုပ်ကဂါလာကိုဖတ်နေစဉ်ကိုနှစ်မောင်ဒီတွေ့အင်ကြီးတွဲလိုက်ဒန်ယာီစောက်ကိုထုတ်ရွရေးမှတ်လိုက်ပြည်နစ်စနေနေ့ပဲနေစန်းမောင်ကဆီကြီးကြီးရအဲ့ဒီဥပမောင်ဖွင့်တာမြတလုံးဖရရဲ့ဘယ်နေရာလောက်မှာတော့ဟုမေးလိုက်ဂုံဘော်ကမကြီးပင်ကြီးနှစ်ပင်အောင်มาပါဒါဆိုတနစ်ငွေတောင်းဘက်မှာပေါ့ဟုတ်ပါလေအိုင်ပီသိစိတ်တော်ဒီကရာလေးကျွန်ုပ်ကိုပြန်စမ်းပြကျွန်ုပ်ဒီ ဃာရာစာရွက်ကိုပေးလိုက်ကိုနေမောင်ဒီဃာရာစာရွက်ကိုခောက်တုတ်ခောက်ပြန်ဖက်နေ၃ချိန်မြောက်တော့ခါလိုက်မှုကိုနေမောင်ဤမျက်နာဒီနေရောက်၌လစ်လိုက်တော့မှန်ကဲ့တို့ဖက်ခနေဖြစ်သွားတယ်ကိုကျွန်ုပ်တတိပြုမိသည်အိမ်ပီရှိမရှိအောင်မြန်မြန်လုပိတော့ခီးထွက်ရမယ်အခုပဲဂတ်ကာကကိုစီးပြည့်ထည့်ပြီးထွက်ကြပါစို့ကျွန်ုပ်နဲ့ဂတ်စည်မောင် पु ဒီဒိဗယ်ကိုနားမလဲပဲကိုနေမောင်ကိုခတ်ကြောင်ကြောင်ကြည့်နေမိ၏ တို့ကြောင့်ကိုနဲ့မောင်นี่စိတ်မချซะပြန်ခမ ්‍ය တို့ပါจောင်နေတာလဲตั้วจาอยากอ๋อเปะဘယ်လို့လဲကိုမင်းเนี่ยมาดิยุษสารหลุดแต่มุหลาไอพีหลุดแต่มุมาตะเกะหลุดแต่มุจีแกงก้าวหินหลูโซไกงกูตไก่นุ่นหนอพั้นมีก้าวพั้นมีอุเมดีလို့โซเยนอแกซซี้ซาเตญญีโกพ้องเปลี่ยนซะไลอะเล่จาสร้างฉาปีอะลองโกดีต้ายทาอูโลงาโรอคูไล่ลาแกเมะจนုပ်ติมะกวยโกไล่ตั้วยามีเทนเนแกซซียะเมเป้ไลย่าโกเนมောင်กะ နုတ်တော်တော်တော်ဘောမပေါက်လေးကြောင်းရေးမိတဲ့ဖြစ်မဟုတ်ဘူအိမ်ပြချုပ်တူခုလိုက်ရမှာကမကွေးကိုမဟုတ်ဘူးရှမ်းပြင်းနဲ့မြောက်ပိုင်းတီဘောကိုတွားရမှာတီတော့အလောင်းကိုဖြစ်တဲ့နီးနဲ့ဆေးရုံကိုပို့လိုက်ဖို့လာပြင်ပြောမြားမကြာမီချိန်တွင်၌ကိုနှစ်မောင်ဒီ baby australian ကားလေယာတနာယီလင်းမိုင်300ထဲမနေတော့အချိန်ဖြစ်ကြံ့ကျင်စာမောင်းနေနေဤကျွန်ုပ် တူဤဗိနာမှာထိုင်း၏လိုက်ပါလာ၏အမှန်တိုင်းဝင်ခံရရင်ဂျနှုတ်အနေနဲ့ရှစ်လဲချစ်မိဂျနှုတ်ဒီတိုက်ပိုင်ပလက်ယာချီတူဖြစ်လျက်နဲ့ဂျနှုတ်၏လက်အောက်၌ Sarvelin Cordolus Lulus Lulus ထင်းယာတို့များလောက်နဲ့အမှုထမ်းနေရသည့်ကိုနေမောင်၏ညဏ်၏ကိုမမီတီအတွက်ဖြစ်၏ရခုမှုမှာကိုနေမောင်ကလူတန်းမဟုတာပြော၍လိုက်လာရသည့်ဂျနှုတ်အနေနဲ့မူမြီတီအတွက်လူတန်းမဟုယူဆသည့်တိအခံကိုပါကြောင့်လွန်ဝေးတော့ ရှမ်းပြည်မြောင်ပိုင်းတီဘောမျိုးတို့တွားရောက်ဖန်ရမည်ဆိုသည့်ချက်ကိုလုံးဝစဉ်းစားတွေးခေါ်နိုင်ခြင်းမရှိခဲ့ပေ။ဒုငထမ်းမှကလေးအားကောလိမ်မှမိကွန်းကိုဖြေခိုင်းတည်တဲ့စိုးရွားလေတော့ဤ။ကဲ၍ကိုနေမှောင်တာမရှိခဲ့ပါနဲ့အီမှုမှလူတမ့်မှုဖြူလူတမ့်မှုအဖြစ်နဲ့မှုပိတ်လိုက်ရပေတော့မည်။ထို့ကြောင့်လူတို့၏ပင်ကိုယ်တစ်ဘာဝမှအတိုင်းတွေ့ညံရတာမှုအားမနာလို့တရားအောင်ရှိမိတည်တော့ဤ။ တို့ရတဲ့သူ၏ဉာဏ်ရည်တာမှုသည်ဉ္စုပ်အင်းနှင့်နံမြီကောင်းလက်မှတ်ရရန်ယာရုတတရန်ဖြစ်ပြီးသူကိုယ်တိုင်တွင်ဘာတစ်ခုမှကြိုးခန့်စား권ရှိမည်မဟုတ်တစ္ဆာရွဒါဖြစ်ရတော့၏ဉ္စုပ်အင်းနှင့်ကိုနှွင့်မောင်ကိုယာရုတတရန်ခြင်းချင်းထောက်ခန့်စားများရေးခဲ့ဘူးတော်လဲမြင့်နဘူးရာချိများကတင်တမျှတော့ထောက်ခန့်များပေချတည်းကြီးဖြစ်ကိုနှင့်မောင်တည်လူစိုးတိန်စာပလင်းအဖြစ်မှတည်တွားများ တို့တည့်ခဲ့ခြင်းရှိခဲ့ပြီတို့ခဏ၌ကျွန်ုပ်၏စိတ်တီတမျိုးတစ်ပုံပြောင်းလဲလာပြန်ဤငါတီပလေးစိတ်เจ้า၌ CID ចောင်းစင်းတယောက်ပဲဘဲညံ့ခံလို့ဖြစ်ပါမလဲဟုအားကြမာခံတူနားလေတကဲ့တို့ကျွန်ုပ်လည်းနားလေရန်စဉ်းစားမိဟုဖြစ်၏ထို့ကြောင့်စိတ်တွင်ကြည့်၍ဉာဏ်စင်မိသည့်အားလျော်စွာစိတ်တွင်၌အစီစဉ်ဆွဲကြည့်မိကိုနဲ့မောင်နေနဲ့ ဤမှုဟာလူတတ်မှု၍၎င်းတင်းခံရှိမီနေရကို၎င်းအတက်တီနိုင်လွှမ်းရှိတော်လဲကျွန်ုပ်ဖို့မှာမှုမြည်တိဖြစ်မြယခုချိန်ဒီမပေါ်ယုံမြမကအကဲဤကိုနဲ့မောင်သာမရှိပါမှုကျွန်ုပ်ကိုတိုင်းပင်ဇော်ကြီးဖူဝန္ဒအမတ်ဖြင့်အလောင်းမှာတားနှဲငယ်ကိုဖဲ့ယူမိကောင်းယူမိပေလိမ့်မည်ကျွန်ုပ်ဒီနောက်ဆုံးမှုနှင့်ပတ်သက်၍မြည်တို့မှာစဉ်းစား၍အဖြစ်မပေါ်သည့်ဖြင့်ကိုနဲ့မောင်အားမိမိဟုကြည်မိရာ စည်းဆက်ပီးပြီဆိုပိတ်ထားတော့တွေ့နေခန်းများကိုမြင်နေဖြင့်မမေ့ဖြစ်တော့ပေကိုနေမောင်၌ထူးခြားသည့်ဥပရိယိုလ်ရှိ၎င်းထူးခြားမှုမှာသူကမပြောဘဲနေသည့်ကသူမျက်နာကိုကြည့်၍ကျွန်ုပ်ကဲ့သို့ပလိတ်အားချင်းမစူထားနှင့်ပြင်ခမ်းပလင်တစုံတရားမေးဝန်လိမ့်မည်ဟုကျွန်ုပ်မထင်ကျွန်ုပ်လည်းတိကျင်စိတ်ကိုမျိုးတိတ်ပြေနောက်စိတ်အယုံပြောင်းတော့ရန်ကားလန်းတစ်ဖက်တစ်ချက်တွင်ရှိသောတောင်းညိုညိုးတော်စင်းစင်းတို့ကကြည့်ရင်းလိုက်ပါခဲ့ရလေတော့၏ အိမ်ပြတိတ်ပြီးလဲစိတ်ရိုက်နေစမ်းပါနဲ့ဗျာကျုပ်ရဲ့ညံကိုမမိလို့ဘာမှစိတ်ပြေစရာမရှိပါဘူးအမှုလိုက်တဲ့လုပ်ကိုကျုပ်ကဝါနာကြောင့်သာလှုပ်တာဗျခင်များကဝါနာမဟုတ်ပဲလှုပ်ရတာတိတော့ကျုပ်ကတာတာပေါ့ဗျာနောက်ပြီးခင်များတို့တက်ခဲ့ရတဲ့ဆက်ချောင်းနဲ့ CID ဆိုတာလဲစားတွေတဘောတော့လောက်တာတင်လိုက်ရတာလက်တွေမပါတော့လက်တွေများကြတဲ့ကျုပ်ကိုခင်များမှမပြီးတာညက်လို့မဟုတ်ပေဘူးဗျာအင်းလေဘာပဲဖြစ်ဖြစ်ခင်များကံကောင်းပါတယ်ဗျာကျုပ်ကြောင့်ပဲ မိမိခမားကြောင်မဲ့မိမိတရားခံမိရင်ခမားအနေနဲ့နားမြခိုင်းရောက်မယ်မဟုတ်လားဒါပေမဲ့ခက်တာကလူဆူတာကတိကျနေတာရှိရင်ရှင်းရှင်းတိရမှာဗျပြောတဲ့ချိန်နှောင့်နိုင်တော့ဘူးခမားကတော့ထင်ပါပဲကိုနှစ်မောင်းဆိုတဲ့လူကမေးရင်လဲမေးချင်မှာပြောတာဒီလူကလူတစ်မျိုးဗျဒီတော့မေးရင်မပြောရင်ပူပြခံရခဲ့အောင်မယ်ဆိုပြီးကိုဟာကိုတောတောင်ချွေးခင်းတွေជីတော့ရတာကရတာရှည်ဦးမဲလို့ခမားယူဆထားတယ်မဟုတ်လား ကိုနဲ့မောင်นี่ကျွန်ုပ်희စိတ်နိုင်ဖြစ်ပေါ်နေတော့စေတသိက်များကိုထိုးတုတ်တလုံးမလွဲ့ပြန်ရေးပြောလိုက်တဲ့ဖြင့်ကျွန်ုပ်မှာများစွာအံ့ဩမိတော်ည်ကိုနဲ့မောင်ခမားမှော်တက်များတက်နေရော်ဒလားဗျမဟုတ်ပါဘူးဗျဟောဒီမှန်ဝိုင်းလေးထဲမှာပေါ်နေတဲ့ခမားမျက်နှာကိုကြုတ်အ깨ခက်ပြီးပြောနေတာဒီလိုလေးဗျပထမကြုတ်ကိုလှန်ကြည့်ပြီးခမားနှုတ်ခမ်းကမတိမနာမဲပြုံးကလေးမဲ့လိုက်တယ်တဘောကတော့ သူတောင်စဉ်းစားနိုင်နေတယ်ငါကလည်းဘာမလို့လဲဆိုတဲ့တဘောပေါ့ပြီးတော့တခုခုဇောက်ချပြီးစဉ်းစားတွေးခေါ်နေတဲ့အခါမှာဖြစ်တဲ့တဲ့မြင်နာမူရမျိုးဥပမာမြေခုံးနှစ်ခုထိလို့နေပါမျက်မှောင်ကုတ်တဲ့အခါမျိုးပေါ့ဗျာအဲ့ဒါကခမရအမူเจ้าကိုစဉ်းစားနေတာနောက်တော့ဟင်းငနယ်တက်ပင်ရှားလိုက်တယ်ဒါကတော့မျောလင်းကြည့်ရေကဲတုံးကလေးဟာပုတ်ပဆူနေတဲ့ရေနွေးပူတဲ့ကိုရှားလိုက်တယ်လားမျောလင်းကြည့်ကြည့်ရတော့ဖြစ်ရမယ် တခါညို့ပုတ်နေတဲ့ခမည်းမျက်နာဖြေးတိတ်နိုင်တဲ့နေသားမျိုးပြောင်းသွားပြန်ရောဒါကရောက်ဘယ်သူကြောင်မဲမိမိတေခမ်းမိရင်ခမည်းကောက်စားဖို့ပဲဆိုတာတွေးလိုက်မိတဲ့ချိန်ပဲဒါကလည်းကြာကြာမဟုတ်ဘူးခဏကြာတော့အမှုကြောင်းတိကျင်လာပြန်ရောဒါကြောင့်ခမည်းဟာမျက်နာကိုလှမ်းပြီးကြည့်လိုက်တယ်မဟုတ်လားဒါပေမဲ့ဘာမှမမေ့ရဲအဝေးကတောင်နှင်းကြီးတွေကိုမျက်စိရောက်သွားပြန်တယ်ဒါကတော့ရှင်းပါတယ်ဗျာကိုနေမောင်းဆိုတဲ့လူဟာ မေးရင်လည်းဖြည့်ချင်းမှဖြည့်မယ်လို့ခမည်းစိတ်แท้မှထင်လိုက်လို့လားဟုတ်ပါပြီဗျာခမည်းကတော့ဥပါထုံးတစ်ခါကပြောတယ်လို့ကိုနှင်းမောင်ကိုဖရဲတခင်ကဒီကဘာမှာစုံနောက်တော့ဖို့လက်ဆောင်ပေးလိုက်တာဆိုတာလေတကယ်ပါပဲဗျာအိုင်ပီကိုကျုပ်အမှုเจ้าပြောမယ်တီတီချာချာနားထောင်ပြတော့ဂက်စီကိုဘူးလာပြောတော့ငါလူတက်မှုဆိုတာကျုပ်လဲစိတ်ဝင်စားလားဦးဒါပေမဲ့ရေရွတ်ဒေတာမဟုတ်ပဲဇော်ကြီးဖိုးဝင်သားဆိုတော့နည်းနည်းစိတ်ဝင်စားမိတယ် varphiwen de luna mi ga upa maung atit ka 90 90 lawk chi bi so do chout twi nen nen sin sa chi mi de bya pe bon sin sa mi ta le di lo le bya ko ba maung do mwe de khe lawk ga so yin chout dou khe lo mho bu bya chout dou khe ma do nam mi go hme chin de lo hme ja de upa ma bya ipa inga na phit bi me chin no nam me ja do taning gre da ma hme ya me aun tin so de nam mi go hme ta de ta kha ipi zani ja byan do le ဒီလိုပဲတောက်ကြတိဖြစ်ပေမဲ့ခင်ခင်ကြီးလိုမေတ္တာပြန်နဲ့နှိတ္တဏနဲ့မဟုတ်ကြဘူးသူဤစကားကြောင့်ကျွန်ုပ်ကျုံးမိကျွန်ုပ်၏မွေးနေကိုယ်တာမှာကကျွန်ုပ်ဇနီး၏မွေးနေကိုယ်တွင်ကိုနဲ့မောင်တိရှိထားနေခြင်းကိုအံ့ဩ၏ပြုံးမိခြင်းဖြစ်လျတော့၏စက်ပေါင်းကိုနဲ့မောင်ဥပမောင်တို့ခက်ကာဒီလိုမဟုတ်ဘူးဗျနှိတ္တဏနဲ့မှဲ့လေးရှိကြတဲ့ဒီတော့ဥပမောင်ဟာဂျာတာပရိဒါဖြစ်နိုင်တယ်ဗျဟုတ်ပါပြီပပပမဂျာတာပရိ ဒီတော့သူဟာလောကီပညာရက်တွေကိုလိုက်စားပြီးတကယ်ပဲဇောကြီးဖြစ်ဖို့ဖွင့်လာဆိုရင်ကြာတာပရိယာစနေနေ့မှာဖွင့်တဲ့မွန်းတဲ့မှုဆိုတာဒုတိယมาပေါ့ဗျာ။ဘာကြောင့်စနေနေ့ကကဗတ်ရံနဲ့ကြာတယ်ပြဓမ္မတ ొక్క အင်းဝါရာသာဆိုတဲ့ရံတတ်မှာဓမ္မကြနေတယ်။အင်းစစ်ပါဦး။ပြီးတော့တစ်ခါဖွင့်တဲ့နေဟာအရှိမြောက်တော့တနည်းငွေတော့ပေါ့ဗျာ။ဒါလည်းထောက်မတယ်ဘူးဖြစ်။ဘာဖြစ်လို့လဲ ပေရင်အင်ကုန်တို့မှပြိဝါဒအာယုนครဘုံမိဆိုတဲ့တောင်းတွေရဲ့တဘောကိုပြားထတာမှဂျာရာပိဋ္ဌတဲ့တနည်းကလေးတောင်းဟာဘုံမိရဲ့ဖြစ်လို့ဒီလိုတိတ်တိပေါအစီစဉ်မျိုးမလောက်ရတဲ့တောင်းပဲဗျအာကိုနဲ့မှခမည်းကူလူစုရင်းတရားလိုထင်တာတကဲ့ပေရင်ပညာကျော်ဖြစ်နေတာကိုပေရင်ကိုကြုံမြုံပါဟုဒါပေမဲ့မြန်မာလူမျိုးတော်တော်များများကယုံလို့တော့မှုလိုက်တဲ့အခါမှာဘုဒ္ဓတာပြေစုံလေးအထောက်ကိုရလိမ့်မို့လားဗျ ဒါကြောင့်နင်းနေချင်းတောလိလာထားပါလေ။တာတော်ခမည်းတော်ကိုဝင်းနက်ခက်ထွန်းနက်ခက်တွေကိုခမည်းတော်နားချုပ်သွားမှဆိုလို့ရှင်းမပြနိုင်ရသေးဘူး။တော်တော်ကြာခမည်းတော်ကကြုတ်ကိုထင်ကြည့်ပြီးဇာတာလေးပါလေစမ်းမေးနေပါအောင်နေပါဦးမယ်။ဟဲ့မလုတ်ပါဘူးဗျာ။ຢາລູလေးပါလေ promotion တက်အောင်တော့ပါလေများရတရားလောက်ရမလဲလို့မေးချင်တယ်ဗျာ။ຢາລູတက်ဖို့တော့ရတရားရှိဖို့မလိုပါဘူး။အခုဖမ်းမယ်ခိုင်းတာကြုတ်ထင်တော့နင်းနေနွန့်နွန့်ခိုင်းမို့ဘူး။ ဒီတော့ခမားယာတို့တက်มาတည်ကြပါလေဝန်တာပါတယ်စစ်စမ်းမအောင်ကျုပ်ကအဲ့လိုမတင်းကားဖြစ်နေတုံးမှာဂါရစာရိတ်ကိုယူပြီးဖက်ကြည့်လိုက်တော့ကျုပ်အတွေ့ရတကယ်ကိုအမှန်ဖြစ်နေတာတွေ့ရပြန်တယ်ဘဲပုံတွေ့တာလဲကျုပ်တို့ဂါရစာရိတ်မှာဘာထူးခြားချက်မှမတွေ့ပါလားဒီလိုဗျပါဠိစကားမှာကိုတက်ပြီးဆိုစကားလုံးတွေမရှိဘူးဗျသူဂါရမှာအဲ့လိုစကားလုံးတွေပါတာတွေ့ရတာ ကာရာတဘို့လိုကြုတ်လက်မခံနိုင်ဘူးအနစ်ပြန်ကြည့်တော့လည်းအတိတ်ပဲလုံလုံလောက်လောက်မရတာကိုတွေးရပြန်တယ်။အင်းလုတ်ပါအောင်ကိုနဲ့မှဒီတော့ကြုတ်မတင်ကြတဲ့တက်ဆိုတဲ့စလုံးနဲ့ကိုးဆိုတဲ့စလုံးနှစ်ခုကြားကစလုံးကိုရေတွက်ကြည့်မိတယ်။တခါတက်ဆိုတဲ့စလုံးနဲ့ပြီးဆိုတဲ့စလုံးနှစ်ခုရဲ့ကြားစလုံးရေတွက်ကိုလည်းရေတွက်မိပြန်တယ်။ကြားကစလုံးတွေကတုံးလုံးကြီးပဲဖြစ်နေတဲ့ဒါနဲ့တခါကာရာတဘို့လုံးကိုအစကနေဆုံးထိ ຕົງຕົງຈໍລေးລົ້ມມ້ောက်ສະລုံးຕွေຈີ້ပဲဖັດຈີ້လိုက်တော့ລາລາບ້າຕွေລະແ볍ຕູ້ໂກຕັດປີ້ຕີວໍບູຕາໂກຫຼາອະນີເວັກແຄຫູສາໂກຍາດແ볍 હા ດາພິ່ນດີສາກາຣາມົ່ວເບຕຸໂຕຊິນຊິດເດສາໂກແ볍ອະສິດບໍແ볍ດາພິ່ນດີສາກະບ້າຈောက်ຕີໂຕເຍອ້າຍເທ້ກໍຍောက်ເນຍາດາແຫຼະດີໂລລີ້ແ볍ໂກບ້າໝອງສູລາກະແຫຼະຕຸໂຕລູຊູກ້າຍຫວນຜິດມາບໍຕັດປີ້ຍະດລົນພະຍາ ကောင်းတော်ပေါ်မှာအလောင်းကိုမိချိုပြည့်တော်ဖြောက်တာပေါ့အလောင်းကိုယူလာတော့ဒီစာရက်ကိုအလောင်းရဲ့အိတ်ထဲမှာထည့်လိုက်တယ်မိချိုပြည့်မှာမဟုတ်လားဗျဒါပေမဲ့မိတောင်မြင့်လို့လူတွေကမိငိမ့်ပေါ်ရောက်လာတော့လူတွေတွေကတက်တဲ့လူခက်တာချောင်းလေးလိုက်ပြီးနောက်မှလူတွေနဲ့ရောပြီးမိဝိုင်းငင်းချောင်းရမှာပေါ့ဗျာနောက်တစ်ခုကဒီဖူးကြီးကအေကရီတမ ాయి လဲဖြစ်တဲ့ဆိုတာလူတိုင်းကတိသားတော့ အချင်းတန်တို့တိတ်တိမ်မြောက်ပြီးဖွင့်လှစ်တာဖြစ်နေကြောင်းတက်တယ်လူကပဲထင်မြင်ကြည့်ပေးလိုက်တာပေါ့ဗျပြီးတော့တူကပဲဇိုကြီးဖွင့်လှစ်ဖြစ်လို့ဖဲ့ယူထားတဲ့ကြောင်းစောအောင်မှာပေါ့ဒါမှမိမိကျွမ်းမဲ့ကြမ်းတဲ့နေရာတွေကိုရုပ်ဖျန်းလို့မမှတ်မရအစိမ့်စိမ့်မှမှာဖြစ်ကုန်မှာမဟုတ်လားတော်တော်စိတ်ဝင်စားစရာကောင်းတယ်မှုပဲဗျာကျွန်ုပ်တို့ဒီလမ်းလိုက်ပေါ်ပန်းတွားချင်းလောက်တာခဏတစ်ဖြုတ်ရက်ပြီးဆက်တိုင်မောင်းနေတော့ရအောင်ကြောင့်မည့်မျိုးတို့ဆ ாய் ရောက်ခဲ့၏ သူမြတ်တွင်ဈေး၌ရှုပ်ပြတာအင်းကြီးနေမြဝတ်စင်ပြည့်လျင်တိဘောမြတ်တို့ယထားဆိုင်ချိန်၌က ảy ၍ဘုတာတို့အရောက်မောင်းကယထားဘောမှအင်းဆုံးဆင်းနာသူများ၌ရွနှောပြီးဘုတာဘက်တို့ရှောက်သွားသည်ဆိုလင်ရှမ်းလိုဝတ်စင်သားတို့တို့ကပခုံးပေါ်၍နှုတ်ဆက်လိုက်လျတော့၏ထိုတူအားကိုမင်းကိုနေမောင်ကကျွန်တို့ကဆီတို့ခေါ်တော်ပြည့်လျင်လက်ထိတ်ကဖန်းစီလိုက်ပြည့်လျင်မောနိုင်အောင်ကြောင်မဲမှာအတင့်ဝဲอยู่လာတော့ တမရီရီတလုံးကိုထည့်ပေးလိုက်ပြီးနောက်ကားနောက်ထိုင်ကုန်တွင်ထိုင်ခိုင်းပြီးတကားပည့်၍ထားလိုက်တော်၏ထို့နောက်ယထာဘုမဆင်းလာသူများကိုစောင့်ကြည့်နေရာလူအလုံးကုံလောက်ရှိမယထာဘောကခေါင်းပေါင်းအနီအင်္ကျီအနီလုံချည်အနီများဝတ်ဆင်ထားပြီးလွေများလွေပရိများဆွဲကတောင်ဝှေးကိုစီပါတော့အတက်50ကြော်ခန့်လူနှစ်ယောက်တို့မှထို့ထို့နှစ်ယောက်နှင့်ပထမဆုံးကားထဲ၌ထိုင်ခိုင်းထားတော့တရခင်တယောက်တို့ဖြင့် နောက်ထပ်လူစု7ယောက်ကိုဖမ်းမိပါ၏အင်္ဂလိပ်လိုလူတီများတော့မောင်မောင်ဓမြခိုင်းမှာသူတို့ပင်ဖြစ်သည်တေခန်တို့၏6ချက်အရတက်ခန်ရတို့ဥပမောင်မောင်နဲ့လူစု5ဝင်တယောက်ဖြစ်ပြီးတိုက်ရဘပစ္စည်းများလက်ရာဖြောက်သူဖြစ်၏အေဂရီထိုတီဟုဒရင်းလင်ကလက်ဝဲရတနာများကိုအရေးကျိုး၏ဖြောက်ပေးရ၏ယထာဘမဆင်းလာသည့်တေခန်2ယောက်နှင့်1ယောက်မှအဖွဲ့ဝင်လူကြီး1ယောက်ဖြစ်ပါသည် တ Кня ကောင်းဆောင်မောင်မောင်ကိုမူထိုအမှုနိုင်မဖမ်းမိပါတို့ရတဲ့နောက်တဲ့နှစ်လိုက်ကိုနဲ့မောင်ပင်ဖန်စီပြနေနိုင်ခဲ့၏ကျွန်ုပ်ဒီထိုမှုတွေရေမင်းကြီးကိုတိုင်းကခေါ်ရွေ့ကွန်ဂရက်ချူလေးရှင်းဟုဂုံပြုတ်နှုတ်စီယုံတာမှာကယာတို့တဆင့်တူတက်ခဲ့ပါသည်ကျွန်ုပ်၏မိတ်ဆွေကြီးကိုနဲ့မောင်မောင်မူကျွန်ုပ်ကမယူးမနေရတင်းပြစ်တဲ့ပြင်ထိုခေတ်ကနာမည်ကြီးလာတော့ဂရေစီယာရေခဲတောင်တဆိတ်စိကရက်တန်ပူနှစ်ဘူးတ alen ဆုလက်ဖြတ်ပြတော့သည် แต่ปิดแต่ตาแกแม่เดาเม็นติงข่ะ